ကျောင်းဆရာနှစ်ပညာကျွေးကြောင့်ကျောက်ဆဲကမင်္ဂလာပွဲမှာဖျော်ပြတယ်လို့သတင်းတွေထွက်နေတဲ့လေးဖြူတို့အဖွဲ့အားလုံးမိမိကလာပေါင်းဗမစ်နိုင်ငံရဲ့ချစ်စွာလိုက်ပါရင်မြန်မာနိုင်ငံကရော့ပီယင်ကျွေးလို့ပြောလာရင်လေးဖြူအငဲမျိုးကြီးတို့ကိုပြင်းပြမိကြမှာပေါင်း တော်ရုံပွဲတွေမှာတိစိုးလေးမရှိတဲ့ရော့ကာကြီးတွေကဒီအပိုင်းတွင်မှာတော့ကျောက်ဆဲကမင်္ဂလာပွဲတစ်ခုမှာတော်ရုံဖြောပြမယ်လို့ဖိတ်စာလေးတစ်ခုပြန့်နှံ့လာခဲ့ပါတယ်။စာဝိုင်းတွင်မှာတချင်းလိုက်စိုးလေးမရှိတဲ့နမဲကြီးရဲ့စောရကြီးတွေကကျောက်ဆဲကမင်္ဂလာပွဲမှာတချင်းလာစောမှာဟုတ်ရလားဆိုပြီးမယုံတော့ရုံတော့ဖြစ်နေခဲ့ကြပါတယ်။ ဒါပေမဲ့ကျောက်ဆဲမျိုးကမြို့မြင်တဲ့ဖုံလုပ်ငန်းရှင်ရဲ့တောင်းငယ်ရဲ့မင်္ဂလာဆောင်မှာလေးဖြူအငဲမျိုးကြီးဝိုင်းဝိုင်းတို့ကတကယ်ပဲတချင်းလာဆိုပေးခဲ့ကြပါတယ်။မျိုးကြီးတယောက်မင်္ဂလာပွဲမှာရော့တချင်းနဲ့ဖြောပြနေတဲ့ဗီဒီယိုတွေလည်းပေါ်ထွက်လာလို့လူအများစုကတော့ရော့ကြီးသွားခဲ့ကြပါတယ်။ နိုင်ငံကျော်ရော့ဆိုတဲ့ကြီးကလာရောက်ဖျော်ပြတဲ့ပွဲဖြစ်တာကြောင့်အနှစ်ပညာကြီးသက်သက်တိန်တထောင်ကျော်ပေးရတယ်လို့သတင်းတွေရထွက်ပေါ်လာခဲ့ပါတယ်။မင်္ဂလာပွဲကိုကျင်းပတဲ့သူကကျော်ဝချမ်းသာသူဖြစ်တာကြောင့်အနှစ်ပညာကြီးကိုမှတ်မှုပဲ။သိန်းဘလောက်ပဲကုန်ကုန်ကုန်ကြခံနိုင်တဲ့သူပေါင်း။နမဲကြီးအစိုးတော်တွေကိုပွဲမှာဖျော်ပြစေနိုင်တဲ့အထိချမ်းသာကြောင့်ဖော်ပြခြင်းလို့ဖ
ပေးခဲ့ကြပါတယ်။ရော့ကဂျီရီကမင်္ဂလာပွဲမှာတချင်းစုံနေရတာကြောင့်တချို့တွေကတော့သူတို့အတွက်စိတ်မကောင်းဖြစ်နေကြပါတယ်။ဒါပေမဲ့သူတို့ရရှိတဲ့နှုတ်ပညာကြီးကတော့ထိုက်တိုက်တန်းနဲ့ရတာကြောင့်လက်ခံပြီးတိစိုးပေးတာဖြစ်ကြောင်းသဘောပေါက်သွားကြပါတယ်။မြန်မာနိုင်ငံမှာလေးဖြူအငဲမျိုးကြီးတို့ကိုမင်္ဂလာဆောင်မှာဖိတ်ကြပြီးတချင်းစုံဖို့အတွက်ကလနိုင်တဲ့လူရေကတော့လက်ချိုးရည်တွက်လို့တောင်ရပါတယ်။တချင်းဆိုဖြောပြေဖို့ကတော့ဒီလောက်ထိအကုန်ချခနိုင်တာကြောင့်ဂျာယာသူတိုင်းကတော့ပါဆက်ဟောင်းတာဖြစ်သွားရပါတယ်။အိန္ဒိယကတထေကြီးအမ်ပါနီရဲ့တားငယ်မင်္ဂလာဆောင်မှလည်းရီဟာနာနဲ့ဂျက်စတင်ဘီဘာကိုဒေါ်လာတန်းချီပေးပြီးတော့တချင်းဖြောပြေခိုင်းခဲ့ပါတယ်။အခုလည်းကြောက်စဲအမ်ပါနီမိသားစုကသူတို့ရဲ့တားငယ်မင်္ဂလာဆောင်မှဒိမောင်းထောင်ချီအကုန်ချခံပြီးတော့ဖိတ်ခေါ်ခဲ့တာကြောင့်ချမ်းသာကြွယ်ဝမှုကြီးကိုအံ့ဩနေကြပါတယ်။လေးဖြူနဲ့မျိုးကြီးတို့ကအနုပညာကြီးမြများရတာကြောင့်မင်္ဂလာပွဲမှာဖြောပြေပေးမယ်လေသူတို့ရဲ့ပြည်သက်တွေကတော့သဘောမချပါဘူးငွေများများရရင်မင်္ဂလာပွဲကိုတောင်တိစောဖြောပြေပေးတာကြောင့်အနုပညာနဲ့ငွေကြီးကိုလဲနိုင်သွားပြီလားလို့မေကွန်းထုတ်လာကြပါတယ်မင်္ဂလာပွဲကိုတောင်တိန်ထောင်ချီပေးရင်နေရီထိလိုက်ဖြောပြေနေတာကြောင့်အလူတွေမှလည်းတိန်ထောင်ချီပေးရင်ဖြောပြေမလားဆိုတာကိုသိချင်နေကြပါတယ်မမောလောက်စရာအနုပညာကြီးကြောင့်မင်္ဂလာပွဲမှာတချင်းလာရောက်ဖြောပြေပေးတဲ့လေးဖြူတို့အဖွဲ့ပေါ်ပြည်သက်တို့ရဲ့အမြင်ကိုလည်းပြပြခဲ့ပါအောင်ရှင်အားလုံးကိုကျေးဇူးတင်ပါတယ်။နောက်ထပ်celebrity သတင်းများအတွက်ကျမတို့ရဲ့ page ကို like and follow လေးလက်ခွဲချပါအောင်နော်။နေ့အတိုင်းအတွက်ပျော်ရွှင်ပါစေ။